မင်္ဂလာပါဗောမြင့်မာ Facebook page နဲ့ YouTube channel တို့ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်လက်ရှိဘောလုံးလောကမှာဆိုရင်မျိုးဆက်သစ်တစ်ခုရဲ့တန်ဆန်မှုကိုမြင်တွေ့နေရတဲ့အချိန်လို့ပြောလို့ရပါတယ်ဘောလုံးပြည်သက်မျိုးဆက်တွေလက်လက်မိသလားကိုပြောရမယ်ဆိုရင်တော့ပီလီမာရာဒိုနာတို့ခေတ်တစ်ခုအဲဒီနောက်စီဒန်ရိုနယ်ဒီညိုဒိုဂျီတို့အပြိုင်ဆန်ဖြစ်ခဲ့တဲ့ကာလပြီးရင်တော့မက်ဆီဆီယရီရိုရဲ့အပြိုင်ဆန်မှုခေတ်ကိုရောက်ရှိခဲ့ပါတယ်လက်ရှိမှာတော့မျိုးဆက်သစ်ဘောလုံးကျယ်ပွင့်နေဖြစ်တဲ့ MVP နဲ့အာလန်တို့ရဲ့အပြိုင်ဆန်မှုတွေကိုစောင့်ကြည့်ရဖို့အချိန်ယူနေရပြီဖြစ်ပါတယ်ဒီချိန်မှာပဲယခင်ဘောလုံးသမားဟောင်းဒီရဲ့မျိုးဆက်သစ်တွေကလည်းဘောလုံးလောကတွေကိုစတင်အခြေချလာနိုင်ခဲ့ကြပါတယ်ဒီမျိုးဆက်တွေထဲမှာနာမည်ကျော် free kick master ဒေးဗစ်ဘက်ခမ်ရဲ့အသားဖြစ်သူရိုမီရိုဘက်ခမ်ဟာလည်းအပါအဝင်ဖြစ်ပါတယ်တကယ်တော့ဒေးဗစ်ဘက်ခမ်မှာ Brooklyn, Romero နဲ့ Cruz ဆိုတဲ့တားသုံးယောက်ရှိရာကြောင့်ဖခင်ဖြစ်သူရဲ့ကစားသမားအမွေကိုတားဖြစ်သူတွေအားလုံးကစက္ကန့်နိုင်နိုင်ကြမယ်လို့ထင်မှတ်ခဲ့ကြပါရယ်။ဒါပေမဲ့ Romero တယောက်သာဒေးဗစ်ဘက်ခမ်ရဲ့အမွေကိုစက္ကန့်နိုင်ခဲ့တာလည်းဖြစ်ပါရယ်။ Romero အသက်19နှစ်အရွယ်မှာ Professional ဘောလုံးသမားဘဝကိုရောက်ရှိလာခဲ့တာဖြစ်ပါရယ်။လက်ရှိမှာ Romero က American တက်ရရာတန်း Club Fort Lauderdale အသင်းနဲ့ပြီးခဲ့တဲ့နှစ်လခန့်ကပဲ Professional ဆောက်ချုပ်ဆိုခဲ့တာဖြစ်ပါရယ်။Fort Lauderdale အသင်းဆိုတာကတော့ဒေးဗစ်ဘက်ခမ်တည်ထောင်ထားတဲ့ American Major League Club Inter Miami အသင်းနဲ့အကျိုးတူပူးပေါင်းထားတဲ့အသင်းဖြစ်ပြီးတော့ Inter Miami အသင်းပိုင်ရှင်နဲ့အချိုးကျပိုင်ဆိုင်ထားတဲ့အသင်းတစ်သင်းဆိုရင်လည်းမမှားပါဘူး။တကယ်တော့ Romero အနေနဲ့အသက်19နှစ်အရွယ်မှာ Professional ဘောလုံးသမားဘဝကိုတက်လှမ်းနိုင်ခဲ့ပေမဲ့လို့တခြားလုံးမှာဘောလုံးသမားတူဖြစ်လာဖို့တဲ့အကျိုးပေးမှုတွေရှိခဲ့ပါတယ်။ရိုမီရိုအနေနဲ့ဖခင်ဖြစ်သူကစားသမားဘွားတို့ကကစားခဲ့တယ်။ LA Galaxy လူငယ်အသင်းမှာကစားခဲ့မှုသလို PSG လူငယ်အသင်းမှာလည်းလေ့ကျင့်ခဲ့မှုသူဖြစ်ပါတယ်။အထူးသဖြင့်ရိုမီရိုဟာ Arsenal Academy လူငယ်အသင်းမှာလေ့ကျင့်သင်ယူမှုရဖြစ်လို့ဘောလုံးအခြေခံကောင်းတွေကိုပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်။ဒါပေမဲ့ရိုမီရိုအနေနဲ့ဘောလုံးသမားဘွားကိုမရောက်နိုင်မဲနဲ့တခြားသောအသက်မွေးကြောင်းတွေမှာသွေးဖဲသွားစေနိုင်တဲ့အခြေအနေတွေကိုလည်းထပ်တန်းခဲ့ရပါတယ်။ဖခင်ဖြစ်သူ David Beckham ရဲ့အရှိန်အဝါတွေအပြင်ပင်ကိုယ်စရိုက်လက္ခဏာကောင်းတွေရှိနေတဲ့ရိုမီရိုကို Fashion Company တွေကမော်ဒယ်ဖြစ်ကမ်းလှမ်းခဲ့ကြပြီးတော့ရိုမီရိုကိုယ်တိုင်ကလည်း fashion line ကိုကူးပြောင်းမဲ့အလားအလာတွေတွေ့ခဲ့ရပါတယ်။ဒါပေမဲ့ဖခင်ဖြစ်သူပိုင်ဆိုင်ထားတဲ့ Inter Miami အသင်းနဲ့အကျိုးထူပူးပေါင်းထားတဲ့ Fort Lauderdale အသင်းရဲ့ဆောင်ချုပ်ဆိုမှုနဲ့အတူနောက်ဆုံးမှာတော့ရိုမီရိုတယောက် professional ဘောလုံးသမားပွားကိုပဲပြန်လည်ရောက်ရှိလာခဲ့ပါတယ်။ဖခင်ဖြစ်သူ David Beckham အနေနဲ့ရိုမီရိုဘောလုံးသမားမဖြစ်လာခင်ကတားရီဘောလုံးသမားမဖြစ်လို့စိတ်မကောင်းတဲ့အကြောင်းကိုလည်းအခုလိုပြပြခဲ့မှုပါတယ်။တားရီကဘောလုံးမကစားကြဘူးဗျ။ဒါကကျွန်တော်ကိုတော်လေးကိုကြည်ကွဲစေပါတယ်။သူတို့မှဘောလုံးကစားဖို့အတွက်အရေးချင်းရှိတဲ့သားနဲ့ဘာလို့မကစားကြတာလဲ။အခုတော့သမီးဟာပါကိုပဲအားကိုးရတော့မှာပဲ။သူကအိမ်မှာနေရင်ဘောလုံးကန်နေတယ်ဆိုပြီးတော့ပကန်းကပြောကြခဲ့ပူပါတယ်။အခုတော့ဖခင်ဖြစ်သူဒေးဗစ်ပကန်းမျှော်လင့်ထားသလိုတားဖြစ်သူရိုမီရိုတယောက်ကတော့ professional ဘောလုံးသမားဘဝကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်။လူငယ်ရဲ့ရပိုင်းကကစားခဲ့တဲ့ Fort Lauderdale အသင်းနဲ့ South Georgia Tomana အသင်းတို့ပွဲစဉ်မှာရိုမီရိုကသူ့ရဲ့ professional ဘောလုံးသမားဘဝပထမအဦးဆုံးပွဲထုတ်ခွင့်ကိုရရှိခဲ့ပါတယ်။တစ်ဖက်9စီသီးကျသွားတဲ့အဆိုပါပွဲမှာရိုမီရိုတယောက်ပွဲချိန်89မိနစ်အထိပါဝင်ကစားသွားခဲ့တာဖြစ်ပါတယ်။ professional ကစားသမားဘဝပထမအဦးဆုံးမှာပဲရိုမီရိုအနေနဲ့ထင်သလောက်အခြေစွမ်းမပြနိုင်ခဲ့ပေမဲ့လည်းပရိသတ်တွေအနေနဲ့ကတော့တစ်ချိန်က free kick master ကြီး David Beckham ရဲ့အသားဖြစ်သူရိုမီရိုကိုစိတ်လှုပ်ရှားစွာစောင့်ကြည့်နေကြမှာတော့အသေးချာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြပြပေးခဲ့တာဆိုရင်တော့ free kick master ကြီး David Beckham ရဲ့အသားဖြစ်သူ Romero Beckham အကြောင်းပဲဖြစ်ပါတယ်။နောက်ထပ်ပြီးတော့လည်းအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အင်္ဂါစားသတင်းတွေကိုတက်ဆက်ပေးအောင်မှာဖြစ်လို့အားလုံးပဲစောင့်မျှော်အားပေးနိုင်ပါတယ်။